အဓိကတော့ဒီအဖေဆုံးပြီးနောက်ပိုင်းမှာအမေတယောက်တည်းရုန်းကန်ခဲ့ရတဲ့အခြေအနေရှိရပါတော့ကျွန်တော်တို့၃ယောက်လုံးကိုသူပဲတောက်လျှောက်ပံ့ပိုးပေးခဲ့တယ်ဆိုတော့အဲ့ပေါ်မှာကျွန်တော်တို့လည်းတောက်လျှောက်လောက်ရတာပေါ့နော်ဘာလို့လဲတော့မှလည်းမသိဘူးဒါမှလည်းစူးစမ်းလောက်ပြီးတော့ဟိုဒီလိုအခြေအနေမျိုးရောက်လာတာပေါ့နော်အမေနဲ့ကတော့သူကတော့လှုပ်လှုပ်ချင်ဆိုပေမဲ့လည်းကျွန်တော်တို့ကပေးနာပြီပေါ့နော်ဘာလို့ဆိုတော့သူက16နှစ်သမီးအရွယ်ကလေးကအဖိုးနဲ့အလုပ်လုပ်လာအိမ်ထောင်ကြားရတဲ့အထိလည်းသူကတောက်လျှောက်လောက်တယ်ပြီးတော့ပြီးခဲ့တဲ့နှစ်ကမှသူစပြီးအနားယူသွားတာပေါ့နော် trauma ကြီးကြီးမားမားရှိရင်ကြီးမားတဲ့ဟာလည်းရှိရဲ့တေးတဲ့ဟာလည်းရှိရဲ့အမျိုးမျိုးပေါ့နော်ဒါပေမဲ့ကျွန်တော်အဲ့ trauma တွေကိုပြန်လဲမပြောသလိုဟိုပြီးခဲ့တဲ့အတိတ်ကိုအတိတ်မှာပဲထားခဲ့ပြီးတော့ကိုကတတိကပ်ပြီးတော့ရှေ့ပြီးဆက်ပြီးတော့ move on လုပ်တာပေါ့နော် trauma ရှိတာကိုနောက်နေစေတယ်ပြီးတော့တချို့အရာတွေမှာအဟန့်တာဖြစ်တယ်ဆိုတော့အဲ့ဒါတွေအားလုံးကိုပယ်ထားမှသာလင်ကိုကရှေ့ဆက်သွားမယ်ခရီးမှာအဆင်ပြေမှာပေါ့ဒီ series မှာဒီ Venus sign ပေါ့နော်အချက်ညွန်ဆိုရဲ series အတွင်းမှာကျွန်တော်အောင်ခန့်ဆိုရဲ character ပေါ့အဓိကတော့ architecture ကျောင်းဆရာတယောက်ပေါ့နော်ဟိုရိုးရိုးအေးအေးနဲ့ကိုယ့်ဘဝလေးပုံမှာကိုယ်ရှင်သန်ခြင်းနဲ့ character ဒါမှမဟုတ်ဟိုပေါ့ဒီညွန်ထဲမှာနစ်နေတဲ့ character လေးတစ်ခုပေါ့ဒီ character ကဟိုကျွန်တော်နဲ့လည်း like ဖတ်တယ်ပြီးတော့အပြင် character နဲ့လည်းအများကြီးမကွာဘူးဆိုတော့ဟိုဒါမှမဟုတ်character ကိုစားပြုရမှာဆိုတော့ဒီ architecture နဲ့ပတ်သက်တဲ့ဟာတွေကျွန်တော်လေ့လာပြီးပြင်ဆင်ဖြစ်တယ်။အချက်ညွန်နဲ့နှစ်တဲ့ character မျိုးတော့မဟုတ်ဘူး။ဒါပေမဲ့လည်းဒီရိုးရိုးအေးအေးနဲ့ကိုယ့်ဘဝလေးကိုရှင်သန်ခြင်းနဲ့ character နဲ့နှိစက်တာပေါ့။အင်းပေါ့ကျွန်တော် type လို့ဖြစ်သွားပါဘူး။အဓိကတော့ဟိုငြိမ်စိတ်ငြိမ်နေရတဲ့ feeling ကိုကြိုက်တာ။အဲလိုစကားအများကြီးတိတ်မပြောချင်ဘူး။ကျွန်တော်အကြိုက်ဆုံးနေရာကတော့ဒါကျွန်တော် piano ရှေ့ကိုကျွန်တော်ထိုင်လိုက်ရင်စိတ်ငြိမ်သွားတယ်။ကျွန်တော် guitar တော့ကောင်းကောင်းသိတတ်တယ်။ piano တော့ဒီstill ပေါ့နော် still practice ပေါ့လေ့ကျင့်နေလုံးမရှိသေးရယ် channel နောက်ပိုင်းနေရတော့တခြား instrument တစ်ခုပြီးတစ်ခုကျွန်တော် like တင်လို့ပေါ့နော်အဲ့လိုစဉ်းစားတာပေါ့ကျွန်တော်တချင်းကိုတော့အရင်ကြိုက်အဲဘာမှကတော့ဒီအပျော်ပေါ့အဓိကတော့ပိုးပေါ့နော်ဒီ unplug ကိုတွေးလိုက်ပြီးဆိုရင်ကျွန်တော်ကအဲ့စင်ပေါ်တချင်းတက်ဆိုရယ်ပေါ့ဆိုတော့ဒီ unplug ရဲ့ feeling ကဘာလို့ပေးလဲဆိုတော့ country vibe ကိုပေးတယ်ကျွန်တော်က country အရင်ကြိုက်တယ်ပေါ့ဆိုတော့ country ငယ်ငယ်တုန်းကကြော်ဖြတ်ခဲ့ရတဲ့ life တွေမှာအရင်ကခက်ခဲခဲ့တယ်ဆိုရခဲ့ဆိုတော့ country ကကြောက်ပါအောင်ပေးလဲဆိုတော့အေဂျင့်မှုတစ်ခုကျွန်တော်ပေးရနှွေထွေးတဲ့အိမ်တို့လပတဲ့တနေရာတို့အဲ့အရာတွေကအားပေးတော့ကျွန်တော် country ကိုအရင်ကြိုက်တယ်ဆိုတော့ amplet လည်းအဲ့လို vibe ကိုပေးတဲ့ခါကျတော့ကျွန်တော်အဲ့လိုတက်တက်ဆိုပေးတယ်တက်ဆိုတော့လည်း country တစ်ချင်းပဲဆိုတော့အဲ့လိုပေါ့အဓိကတော့ဒီအဖေဆုံးပြီးနောက်ပိုင်းမှာအမေတယောက်တည်းရုန်းကန်ခဲ့ရတဲ့အခြေအနေရှိရပါတော့ကျွန်တော်တို့၃ယောက်လုံးကိုသူပဲတောက်လျှောက်ပံ့ပိုးပေးခဲ့တယ်ဆိုတော့အဲ့ပေါ်မှာကျွန်တော်တို့လည်းတောက်လျှောက်လောက်ရတယ်ပေါ့နော်ဘာလို့လဲတော့မှလည်းမသိဘူးဒါမှလည်းစူးစမ်းလောက်ပြီးတော့ဟိုဒီလိုအခြေအနေမျိုးရောက်လာတာပေါ့နော်လက်ဆောင်ကတော့ကျွန်တော်ဘာမှစီစဉ်ပြည့်ပြည့်ဘူးအဲ့ဒီမနက်မှာကျွန်တော်ရဲ့အဲ့ fan လေးရှိတယ်အရင်ချစ်စရာကောင်းတယ်သူတို့ကကျွန်တော်သတိမထားမိတဲ့အရာကြောင့်သူတို့ကသတိထားမိတယ်ဆိုတော့အဲ့နေ့ကသူတို့ကျွန်တော်ပုံနဲ့အမေပုံနဲ့ကိုသူတို့ post တင်ပေးတယ်ရေးထားတဲ့ caption လေးလည်းချစ်စရာတွေဆိုတော့ကျွန်တော်အဲ့မှာ apple scope ပြန် share လိုက်တယ်အဲ့တော့အမေတွေ့တော့သူအရင်ဝမ်းသာသွားတယ်ဆိုတော့ကျွန်တော်လည်းသူတို့ကျေးဇူးများတင်တယ်ပေါ့နော်ဝမ်းနေရတဲ့အခိုက်အတန့်ပါလဲဆိုတော့ဒီသူအများကြီးပြောတယ်သူတာသမီ3ယောက်လုံးရက်တည်နိုင်သွားလို့ရှိရင်သူလည်းစိတ်ချပြီပေါ့နော်နောက်ဆုံးသူဟိုဘယ်ချိန်သွားမလဲဆိုတာလည်းသူမသိဘူးပေါ့ဆိုတော့ဟိုအဲ့စိတ်ကိုမသွေးစေချင်တာကျွန်တော်သူအဲ့လိုပြောလာတိုင်းကျွန်တော်အများကြီးစကားကြားဖြတ်ပြောတယ်အဲ့လိုခုခုအကြောင်းအရာပဲဖြစ်ပြောတယ်maybe သူ့ကိုပြန်စားနောက်လိုက်တဲ့ခါမျိုးရှိရအဓိကသူ့အဲ့စိတ်ပေးမထည့်ရလုံးဝအဲ့လိုလေဘာလို့ဆိုလူကြီးတွေကစိတ်ကိုရှော့လိုက်ပြီဆိုရင်ဒါလုံးအသက်ကြီးဘုရားပုံမြန်သွားပြီဆိုတော့ပို့ပြီးအိုဝါဘောလည်းမြန်သွားပြီဒါပြောစိတ်တင်းထားလို့ရှိရင်လှုပ်ရှားတကူရှိရတင်းထားလို့ရှိရင်တို့ကဟိုဘာပြောအဲ့စိတ်နဲ့ဆက်ပြီးတော့ရှင်သန်နေစေပေါ့နော်ဒါဆိုတော့ကျွန်တော်အဲ့လိုပဲအမြဲတမ်းအားပေးဖြစ်တယ်ဝမ်းနေတဲ့ခါလည်းအဲ့သူပြောတဲ့အချိန်ပဲဝမ်းနေအမေနဲ့ကတော့သူကတော့လှုပ်လှုပ်ချင်ဆိုပေမဲ့လည်းကျွန်တော်တို့ကပေးနာပြီပေါ့နော်ဘာလို့ဆိုတော့သူက16နှစ်သမီးအရွယ်ကလေးကအဖိုးနဲ့အလုပ်လုပ်လာအိမ်ထောင်ကြားရတဲ့အထိလည်းသူကတောက်လျှောက်လုပ်တယ်ပြီးတော့ပြီးခဲ့တဲ့နှစ်ကမှသူစပြီးအနားယူသွားတာပေါ့နော်ဒီကနေ့တော့ဟောဒီနေ့ရဲ့အစောပိုင်းလောက်အမှသူစပြီးအနားယူသွားတယ်။ဆိုတော့အနားယူတင်ပြီလို့လည်းကျွန်တော်ထင်တယ်။ရာဆိုတော့ဂျန်နာကတော့ကျွန်တော်3ယောက်တာသမီးညီကိုမောင်နှမ3ယောက်ကဆက်ပြီးတော့လှုပ်သွားမှာပေါ့နော်။
ရအာခကြီးကတော့သွားခြင်းတယ်ဘာလို့ဆိုသွားခြင်းတာအဲ့ဒီကကန်းချေပေါ့နော်သူကအဲ့အထက်ပိုင်းမှာကြီးပြင်းလာတယ်လို့ဆိုတော့အဲကန်းချေတော့သူသွားခြင်းတယ်ဆိုတော့ကျွန်တော်အဲ့အောင်ပို့မယ်ပြီးတော့နောက်တစ်ခါသူအများကြီးမတောင်းဆိုသူတရားစခန်းမှာသွားခြင်းတယ်ဆိုတော့ဝါတွင်3လဆိုရင်3လတရားစခန်းသွားမယ်တကြံဆိုလည်းတကြံတရားစခန်းသွားမယ်ပြီးတော့အလူလှုပ်ခြင်းတယ်ဆိုတော့အဲ့ပေါ်မှာပဲကျွန်တော်ဖြည့်ဆည်းပေးရမယ်ကျန်တာကတော့ဘာဝယ်ပေးပါဘယ်သူမကြိုက်ဘူးဟာလက်ဆောင်လည်းမကြိုက်ဘူးအင်ဂျီလည်းမကြိုက်ဘူးဘာမှမကြိုက်ဘူးအဲချမ်းမာဆိုသူချက်ပေါင်ဖနက်နဲ့ပဲအလုပ်လုပ်နေတာကိုတက်တည်းညာဆိုတရားစခန်းမှာပို့ပေးဖြစ်မှာဆုံးအရာရတော့သူတို့အဲ့လိုတောင်းဆိုရတော့မရှိဘူးတခါလေးစတာပေါ့နော်တို့ blind မပြောင်းတဲ့ဟာတွေမှာသူတို့ကစတယ်အရင်ဟိုရှာရခတ်တယ်ပေါ့နော်ကမ္ဘာအကြဆုံး reply ဆိုပြီးတော့လည်းစကြတယ်ကျွန်တော်ကအဲ့လိုမတုံးဖြစ်တာပေါ့မတုံးဖြစ်တာဆိုတော့အဲ့လို post တင်ပြီးရင်လည်းဒီတိုင်းတင်ပြီးတော့ထားခဲ့လိုက်ပြီဆိုတော့ဒါမဲ့တခုကျေးဇူးတင်တာသူတို့ကလုံးဝစိတ်မဆိုးဘူးဒါ Henry ရဲ့ဖြစ်တယ်မို့ Henry ကဒီလိုပုံစံပဲဆိုတော့သူတို့ကလက်ခံပြီးတော့ချစ်ပြရအရင်ကျေးဇူးတင်တယ်ချစ်စရာလည်းကောင်းတယ်ပြတချို့အရာကြီးကျွန်တော်ကိုယ့်ကိုတော့မသိတဲ့အရာကြီးဆိုရင်သူတို့ကသိနေတယ်တောက်ထောက်လိုက်ကြည့်နေတာပေါ့နော်အဲ့အားတွေကအရင်ချစ်စရာကောင်းတယ်တကယ်ကျေစွတ်တင်ပါတယ်လို့ပြောနေတယ်တခါလေသူတို့ကျွန်တော်ကိုစကြတဲ့ဟာလေးဆိုရင်လည်းကျွန်တော်ကတခါလေတွေ့တယ်ဒါပေမဲ့ရည်နေတယ်ပေါ့နော်တွားပြီး reply မပြန်မိလိုက်ဘူးပေါ့နော်ဆိုတော့အဲ့လိုတွေဒါပေမဲ့လည်းအဲ့ပေါ်မှာညဉ့်ညင်ကိုဆက်ဆတာပဲအဲ့လိုလေးပေါ့ဟိုကျွန်တော်ကလည်းမပြန်ဖြစ်ဘူးဆိုတော့အဲ့လိုကြည့်ပြီးကိုယ်ကသဘောချသွားရင်စိတ်ထဲမှာတော့ပြန်လိုက်ပြီဒါပေမဲ့လကမတော့ဘောလကမတော့ဆိုတော့အဲ့ဒါလည်းသူတို့သိရဲ။ဟာအော်အဲ့ဒါပါဝင်ဖြစ်တာကတော့အစကတည်းကသူတို့ကမ်းလှမ်းလာတဲ့အချိန်ကကျွန်တော်ကပါဝင်ဖို့ဆုံးဖြတ်လိုက်တာပေါ့နော်။ဘာလို့လဲဆိုတော့ဒီ menstruation နဲ့ပတ်သက်တဲ့ဟာကလူတိုင်းနဲ့သက်ဆိုင်တယ်ပြီးတော့ဒီမာရွံ့နေတဲ့အယူအဆတွေကိုပြုပြင်ချင်တာလည်းပါတယ်ပေါ့နော်။အာဘယ်လောက်ထိထိရောက်မယ်လို့မျှော်လင့်ထားလဲဆိုတော့ဒါဟိုဒီကိုယ့်ရဲ့ media ဘိုင်းကတော့ဖြစ်နိုင်ရင်တော့အဲ့လို share စေခြင်းနဲ့သိစေခြင်းနဲ့အာပြီးတော့ဒီလုပ်နေတဲ့ campaignso what သူတို့တွေကိုတော့ပို့ပြီးတော့ reach out စေချင်တာပေါ့နော်ဘာလို့လဲဆိုတချို့နယ်တွေမှာဒီ menstruation နဲ့ပတ်သက်တဲ့ယာတီလာခြင်းနဲ့ပတ်သက်တဲ့ knowledge တွေပဟုသုတတွေအရင်နေပါတယ်အခုတည်းကတချို့ယောက်ျားလေးဆိုကိုယ်နဲ့မဆိုင်ဘူးဆိုတာမျိုးတွေလည်းရှိနေသေးတယ်ဆိုတော့မိန်းကလေးတွေကလည်းရှက်သက်နေသေးတယ်ပေါ့နော်ဆိုတော့ဒါတွေကရှက်ရတဲ့အရာမဟုတ်ပြီးတော့ဟိုယောက်ျားလေးတွေအနေနဲ့လည်းဒါကိုညှစ်ပတ်တယ်နှိမ်ကြတယ်ကန်နှိမ်တယ်ဆိုတဲ့အားမျိုးလည်းမတွေးစေချင်ဘူးဆိုတော့ခန္ဓာကိုယ်ထဲမှာရှိတဲ့တွေးရတော့တန့်တယ်အပြင်ထွက်ရတော့ညှစ်ပတ်မှာပဲတွေထွေးလိုက်ရင်တွေကပတ်သက်တဲ့မှာဆိုလည်းတန့်တယ်ထွေးလိုက်တော့ညစ်ပတ်တယ်ဆိုတော့ထွန်းနည်းလကောင်းပဲအဲ့ဒါကိုညစ်ပတ်တယ်လို့မတွေးစေချင်ဘူးဒါကလည်းအမျိုးသမီးတွေမှာဖြစ်လာတဲ့သမတာပေါ့နော်ဟိုသူတို့ဖြစ်ချင်းလို့လည်းမဟုတ်ဘူးသူ့အကိုဖြစ်လာဆိုတော့တဘာဝလျောက်ဖြစ်နေတဲ့အရာဖြစ်တဲ့အတွက်ကြောင့်အမျိုးသမီးတွေလည်းမရှက်တဲ့လို့ယောက်ျားလေးတွေလည်းကိုယ့်ရဲ့အမေညီမအတော်အမတွေကိုပတ်ဝန်းကျင်မှာရှိနေတယ်ဆိုရင်ဒါကိုနဲ့မဆိုင်ဘူးဆိုတာမျိုးမဖြစ်အောင်ပြီးတော့သူတို့လိုအပ်တဲ့အကူအညီကိုပေးနိုင်အောင်အဲ့လိုမပါဝင်စေချင်တာပေါ့နော်ဒါမှသာလျှင်လည်းအမျိုးသမီးမှလည်းဒီဟိုနှွေးထွေးတဲ့စိတ်ရမယ်သူတို့ပိုပြီး strong ဖြစ်လာမယ်ဒါယောက်ျားလေးရဲ့အနေနဲ့လည်းရှင်းပြောရင်ဒါပံ့ပိုးမှုတစ်ခုဖြစ်တယ်ပေါ့နော်ရိုင်းမကူညီတဲ့ပေါ့အဲဒီအချက်နှုံကကြတော့အဓိကတော့ psycho ပေါ့နော် psycho မှာနှစ်မျိုးရှိရပါဒီ trauma အကြောင်းဖြစ်တဲ့ဟာကကြတော့အတိစိတ်ရှိတယ်ကိုကြုံခဲ့ရတဲ့ trauma တစ်ခုကြောင့်ဒီဟာလုံးဝလက်မခံနိုင်ဘူးဆိုတဲ့ psycho ရှိတယ်လို့မတိစိတ်ပေါ့နော်အရင်ပြင်းထန်တဲ့ဟိုခံစားမှုတစ်ခုကြောင့်ဖြစ်လာတဲ့ cycle လည်းရှိအဲ့ cycle ကြောင့်သူ့ကိုယ်သူလည်းမသိဘူးဆိုတော့အဲ့မသိတဲ့ဟာကအန်တရာယ်ပုံများရပါတော့ဆိုတော့ဒီအချက်ညွန်ဆိုတဲ့ဆက်လန်ထဲမှာသူ့ကိုယ်မသိပဲနဲ့ cycle ဖြစ်နေတဲ့ဟာပေါ့သူများလည်းမသိဘူးဆိုတော့အဲ့ပုံမှာဘယ်လိုပြောင်းလဲလာပြီးတော့ဘယ်လိုအန်တရာယ်တွေပေးလာမလဲဘယ်လိုစိတ်ဝင်စားစရာကောင်းမလဲဆိုတော့အဲ့ cast တယောက်ချင်းစီမှာဟိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေရှိရပါဆိုတော့အဲ့ကြောင့်ဟိုကြီးရှုဖို့အတွက်ဟိုတိုက်သွင်းခြင်းပါtrauma ကြီးကြီးမားမားရှိရဲ့ကြီးမားတဲ့ဟာလည်းရှိရဲ့တေးတဲ့ဟာလည်းရှိရဲ့အမျိုးမျိုးပေါ့နော်ဒါပေမဲ့ကျွန်တော်အဲ့ trauma တွေကိုပြန်လဲမပြောသလိုပြီးခဲ့တဲ့အတိတ်ကိုအတိတ်မှာပဲထားခဲ့ပြီးတော့ကိုယ်ကတတိကတ်ပြီးတော့ shape ဆက်ပြီးတော့ move on လုပ်တာပေါ့နော် trauma ရှိတာကိုယ်နောက်နေစေတယ်ပြီးတော့တချို့အရာတွေမှာအဟန္တာဖြစ်တယ်ဆိုတော့အဲ့ဒါတွေအားလုံးကိုပယ်ထားမှသာလင်ကိုယ်ကရှေ့ဆက်သွားမယ်ခရီးမှာအဆင်ပြေမှာပေါ့တချင်းပေါ့တချင်းကကျွန်တော်အမြဲစိတ်ခွင့်အားပေးရပြီးတော့နောက်တစ်ခုကကျတော့ကျွန်တော်ကတယောက်တည်းနေ
တယောက်တည်းနေတော့ကိုယ့်ကိုတယောက်တည်းပဲကိုယ်အားပေးဖြစ်တယ်ပြီးတစ်ခါလေအမေအားပေးတဲ့ဟာမျိုးရှိတယ်ပတ်ဝန်းကျင်ကလည်းပေးတဲ့ဟာရှိပါတယ်အများဆုံးကတော့ကျွန်တော်တယောက်တည်းကိုယ့်အကူပဲ move on ရအောင်လုပ်တယ်ဘာလို့ဆိုတော့ကျွန်တော်တချင်းအရင်ကြာတချင်းကျွန်တော်တို့ကတော့အဲ့လိုဟောအားပဲ